တနင်္ဂနွေနေ့ကအစ္စရေးရဲ့တိုက်ခိုက်မှုအတွင်းမှာအနည်းဆုံးလူ45ဦးထပ်မံသေဆုံးခဲ့တယ်လို့ဂါဇာကမ်းမြောင်ဒေသအရက်ဖက်ကာကွယ်ရေးအေဂျင်စီကပြောပါတယ်။တနင်္ဂနွေနေ့ကအစ္စရေးရဲ့လေကြောင်းကနေတိုက်ခိုက်မှုဆက်တိုက်ဖြစ်ပွားခဲ့ရမှာကနဦး33ဦးသေဆုံးမှုရှိခဲ့တယ်လို့ဆိုထားပါတယ်။လက်ရှိသေဆုံးသူကတော့အနည်းဆုံး45ဦးအထိရှိလာတယ်လို့ Arab News ကဖော်ပြပါတယ်။9ရက်ကြာအမေရိကန်သမ္မတဒေါ်နယ်ထရန့်ရဲ့အပြည့်အခက်ရစည်းရေးကိုရှိုးဖောက်တယ်လို့အစ္စရေးနဲ့ဟာမတ်စ်နှစ်ဖက်စလုံးကတဦးကိုတဦးအပြန်အလှန်ဆွဆွဲထားကြပြီးတဲ့နောက်ဂါဇာကမ်းမြောင်တလျှောက်မှာရှိတဲ့ဟာမတ်စ်ပြည်မှတ်တွေကိုအစ္စရေးစစ်တပ်ကလေကြောင်းကနေတိုက်ခိုက်ခဲ့တာဖြစ်ပါတယ်။ဂါဇာတောင်ပိုင်းမှာရှိတဲ့ဟာမတ်စ်ပြည်မှတ်တွေကိုတနင်္ဂနွေနေ့ကတိုက်ခိုက်မှုအသစ်တွေပြုလုပ်ခဲ့ရမှာဒါဇင်နဲ့ရှိတဲ့ဟာမတ်စ်ပြည်မှတ်တွေကိုထိခိုက်သွားခဲ့တယ်လို့အစ္စရေးစစ်တပ်ကအတည်ပြုပြောဆိုထားပါတယ်ရှင်။